ချမ်းမှ90လေးမွေမှုနဲ့ပတ်သက်လို့ဦးအောင်ဆန်းဦးလျှောက်ထားတဲ့အတိုင်းအထူးယူကံကိုပြည်တော်စုတရားလွှတ်တော်ချုပ်ကအနိုင်ပေးလိုက်ပါတယ်။ချမ်းမှ90လေးမွေခွဲဝင်မှုနဲ့ပတ်သက်ပြီးအမိတ်ချပြီးဖြစ်ပေမဲ့ဦးအောင်ဆန်းဦးကစစ်ကောင်စီလက်ထက်မှာအထူးယူကံထပ်တင်ခဲ့ပြီးဩဂုတ်လ20ရက်နေ့မှာပြည်တော်စုတရားလွှတ်တော်ချုပ်ကအမိတ်ချလိုက်တာဖြစ်တယ်လို့တရားရုံးရဲ့နှိစက်တဲ့တာဝ
တထပ်တိုက်ပါတဲ့အချမ်းကိုဥအောင်ဆန်းဦးတို့အတီးတီးခွဲဝေယူကြဖို့2019ခုနှစ်မှာရန်ကုန်နောက်ပိုင်းခရိုင်တရားရုံးကမိတ်ချပြီးဖြစ်ပါတယ်။ဒါကိုမကျေနပ်တဲ့ဥအောင်ဆန်းဦးကယူကန်ဆင်ဆင်တက်ခဲ့ပေမဲ့ပါလက်ခံခဲ့ရတဲ့အတွက်အနာသိန်းစစ်ကောင်စီလက်ထက်မှာပြည်တော်စုတရားလွှတ်တော်ချုပ်ကိုအထူးယူကန်ထပ်တက်တာဖြစ်ပါတယ်။ဒီကနေ့ပြည်တော်စုတရားလွှတ်တော်ချုပ်ကစုံညီခုံရုံးထ
ကျွန်တော်တို့ရဲ့ဒီဗီဘီတီဗီအစီအစဉ်ကိုနားဆင်ကြရတဲ့ဝန်တစ်တမကွန်းနှစ်သုံးဧကရှိတယ်လို့သိရပါတယ်ရှင်မြန်မာနိုင်ငံနဲ့ပတ်သက်လာရင်မထီရောက်တဲ့ကုလသမဂ္ဂအထူးတန်တမန်ရဲ့လောက်ပိုင်ခွင့်အာဏာကိုပြန်ရောက်သိမ်းဖို့ရပ်ဘက်ဖွဲ့စည်းကိုရလောက်ကထုတ်ပြန်တောင်းဆိုလိုက်ပါတယ် ကုလသမဂ္ဂထွေထွေညီလာခံအနေနဲ့မြန်မာနိုင်ငံရဲ့ဆိုးရွားတဲ့လူခွင့်ရေးနဲ့လူသားချင်းစာနာမှုဆိုင်ရာအကျတဲကိုဖြေရှင်းဖို့ကုလသမဂ္ဂထွေထွေတွင်မှုချုပ်ကိုယ်တိုင်မြန်မာနိုင်ငံနဲ့ပတ်သက်တဲ့အခန်းကဏ္ဍတစ်ခုတာဝန်ယူပြီးတိကျပြတ်သားတဲ့အရေးယူဆောင်ရွက်တာတွေလုပ်ဖို့လဲတောင်းဆိုလိုက်ပါတယ်။ဩဂုတ်လ16ရက်နေ့ကနေ19ရက်နေ့အထိမြန်မာနိုင်ငံကိုလာသွားတဲ့လက်ရှိကုလသမ
ဆောင်နေတာကိုဖော်ပြတဲ့နောက်ဆုံးဥပမာဖြစ်တယ်လို့ဆိုပါတယ်ကုလသမဂ္ဂရဲ့အထူးသံတမန်တွေကတဆင့်မြန်မာစစ်တပ်နဲ့ငြိမ်းချမ်းရေးအကျိုးဆောင်ရွက်ဖို့ကြိုးပမ်းလာရေဟာအတိတ်ဘက်ရှိတဲ့ရလဒ်တွေဘယ်တော့မှမရခဲ့တဲ့အပြင်နိုင်ငံတကာရာဇဝတ်မှုတွေချိုးဖောက်ကျူးလွန်နေသူတွေကိုတရားဝင်မှုပေးရရောက်နေပြီးလူ့ခွင့်ရေးနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကြမ်းတဲတွေကိုပ
ဒီနေ့ကတော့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 
င်အုပ်စုကပြစ်ခတ်ခဲ့တာဖြစ်ပြီးအဲ့ဒီရေရင်တွေဟာချင်းတွင်းမြေအထက်ပိုင်းကနေမုံရွာဘက်ကိုစုံစင်းလာတဲ့ရေရင်အုပ်စုဖြစ်တယ်လို့ဒေသခံတဦးကပြောပါတယ်ချင်းတွင်းမြေရိုးတလျှောက်ကကမ်းပေါ်ကနေမြစ်တွင်သွားစစ်တပ်ရေရင်တွေကိုတော်လှန်ရေးအဖွဲ့တွေကစောင့်ဆိုင်တိုက်ခိုက်လေးရှိပြီးနှစ်ဖက်တိုက်ပွဲတွေလည်းဖြစ်ပွားနေပါတယ်ရှင်မြန်မာနိုင်ငံမှာတရက်ထဲကိုဗစ် -19 အတည်ပြုလူနာသစ်အယောက်30ကျော်ထပ်မံပြီးတော့စစ်ဆေးတွေ့ရှိခဲ့ရပြီးအဲ့ဒီထဲက 84.85 ရာခိုင်နှုန်းကပြည်တွင်းကူးစက်ဖြစ်ပွားသူတွေဖြစ်တယ်လို့စစ်ကောင်စီလက်အောက်ခံကျန်းမာရေးဝန်ကြီးဌာနကဩဂုတ်လ21ရက်ညပိုင်းမှာထုတ်ပြန်ပါတယ်။နိုင်ငံတော်မှာတော့ကိုဗစ် -19 ရောဂါကူးစက်ခံရသူအရေအတွက်ဟာ 63,654 ယောက်ရှိလာခဲ့ပြီးဖြစ်ကယောဂပြန်လည်ပြောက်ကင်းသက်တာလာသူပေါင်း 59,331 ယောက်ရှိခဲ့ပြီလို့ဆိုပါတယ်စစ်စုပေါင်းသေဆုံးသူအရေအတွက်ကတော့ 19,438 ယောက်ရှိနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်ဒီစစ်ဆေးထုတ်ပြန်ချက်တွေဟာအနာဖီဆိုင်လှုပ်ရှားမှု CDM အပါဝင်နေကြတဲ့ဆေးရုံတွေဓာတ်ခွဲစံသက်ခန်းတွေမပါဝင်ဘဲစစ်အုပ်စုလက်အောက်ခံတမတော်ဆေးရုံတွေအများစုမှာစံသက်စစ်ဆေးခဲ့တာမို့ယောဂကူးစက်မှုသေဆုံးမှုတွေနဲ့ပတ်သက်ပြီးတော့တိကျတဲ့ပမာဏအတိုင်းအဆကိုမသိနိုင်သေးပါဘူးရှင်။ရဟယင်ဝဲတာငားရန်တာပြုပြင်ထိန်းသိမ်းတာတွေနဲ့ပတ်သက်ပြီးဆွဲဆိုထားတဲ့အာဂရိမှုတွေကိုဩဂုတ်လ22ရက်နေ့ကနေပြည်တော်ချုပ်ထောင်ရှိဒုတိယရုံးမှာရုံးထုတ်စစ်ဆေးခဲ့တယ်လို့တရားရုံးနဲ့နှိစက်တဲ့အတိုင်းဝိုင်းကနေသိရပါဗျ။ဒီကနေ့ရုံးချိန်မှာရဟယင်နဲ့ပတ်သက်တဲ့အာဂရိမှုအတွက်သက်သေတဦးကိုစစ်ဆေးခဲ့တယ်လို့တရားရုံးနဲ့နှိစက်သူတဦးကပြောပါရယ်2021ခုနှစ်အတွင်းမှာတဘာဝ BND ရဲ့ကာကွယ်ရေးလုပ်ငန်းတွေဆောင်ရွက်တာမှာအသုံးပြုဖို့ရဟယင်ဒစီဝဲယူအသုံးပြုတာငားရမ်းတာတက်တန်တိုးတာပြုပြင်ထိန်းသိမ်းတာတွေနဲ့ပတ်သက်ပြီးစစ်ကောင်စီကနိုင်ငံတော်သမရဦးဝင်းမြင့်နဲ့နိုင်ငံတော်တမ်မီခန်ပုတ်ကိုဒေါအောင်ဆန်းစုကြည်နဲ့ဒေါက်တာဝင်းမြင့်အေရိုကိုအာဂရီလိုက်စာမှုတက်ဖြတ်ရေးဥပဒေပုံမှန်55နဲ့တရားစွဲဆိုထားတာဖြစ်ပါတယ်
Nangano Tamikan Pogo draws and suji, Jamae Camonello, Tiabi, Umawe Sigani, Dolanga Dinque, Lassare, Losu Sebi, Diasu Tare, Again of whom I'm a Sissipi Bulo, Tiavarishim. Maguita and Gango Munichi side, Gango PDF dying yet, Dakwe to Coop today. Dakwe sent his Gango, Sikonsi Dakwega, Misho Pesida, Kalayare, Lo, Gango PDF yet down Kanga, GBB go, Jovare. အခုလနဲ့စက်နှစ်ရက်နေ့ဒီကနေ့မနက်ပိုင်းကစစ်ကောင်စီတပ်သားတွေကခန်းကောမြို့နယ်မင်းရွာဘက်ကနေတပ်ခွဲစနစ်ရှိတဲ့စခန်းရှိတဲ့ဘက်ကိုလက်နက်ကြီးတွေနဲ့စက်တိုက်ပစ်ပြီးထိုးစစ်ဆင်လာတဲ့အတွက်အဲ့ဒီစခန်းကိုဆုံးလွှတ်လိုက်ရတယ်လို့တပ်ခွဲတာဝန်ရှိသူကပြောပါတယ်။အဲ့ဒီစခန်းမှာစခန်းဆောင်တဲ့တပ်သားတချို့ပဲရှိကလက်နက်တွေကတော့နေရာရွှေ့ထားတဲ့အတွက်မဆုံးရှုံးပဲစခန်းအတ
Sekongsi Japone, Amnua Nima, Ditakan Kakwe Tatui, Taipwe Pipwa Kepi, Gango PDF Apwega, Tata Yebon U, Tika Tayashi Kega, Sekongsi Baga, Tika Jasomu Cheneguro, Timapunai De Babu, Aku Taipwe Pima, Sekongsi Tatariga, Amnua Ditakan in the Longo, Misho Piasi Dare, Lu Tiabi, Amnuaga Ditakan Nia Jogule, Beloya Ditarigo, Postown Tarelo, Gango PDF Down Shuduregani de Saint Tiavarishim. Insane Yune, Yama Ale Yakwe, Lime Yelan, Insane Bo, Gentile Ni, Digname Lena Iga, Pakwe Mupchekebi, Wunand U Tigayashi Kerelo, Mugan with Siga, Tiavare, Digname Napanga, Insane Bo, Gentile, Wunanline Kango, Nimati Lana Kai Sound Tadurega, Bone Layo Pika Keralo, Jakwane Du Uga Piovare, Pika Muma, Liz and Mama, Bombi Lantane, Pika Chim Tippi, Soro the Talanga and Nim Jibingo, Timan, Pakwe Kebi, Wunand U Tigayashi Kerelo, Jiuzi Tanane Nisadu Uga Piovare. Let alone my insane town and need a white ma, Sikonsi Dana Yerego, Longjoye Tatarelo, Yogan with Siga Tiavare. Insane Gentama, Picare Larigale, Tananet Picat Kayare, Bompakwe Mure Picke Buare Shim. Mandalay Muga, Jamia Long and Shin Diago, Sikon Siga Pansi B, by Samu Jatay Mao, the Tain Town Lago, Tain Say Chepe Lai Bare, Nyama Dura, Jamia Company by Shin, Ujo Durago, Mutan Yoye Soya, and Uji, Piran Solo Dog was up to comedy, CRPH Net, Pidu Gagway, Dapwe, PDF Dego, Taupane, so be Pansi Kerelo, Sikon Si Osaka, Media Rima, Meninia Banga, Popia Kerava. Yamatura, Jamia Gomuniga, Yamang, Gomundu Angu, Drimpe Ya, Ogola Sakunian Mene by Ma, Pansi Kerelo, so be Gomundu Aya, Tresso Jay Ya, Nile by Ma, Ucho Duragule, Pansi Lai Delo, so bare, Duroga, PDF Dinet, City and Munanrego, Jatin Chowtown Tiangase, American Dollar the Town, Dio Yuan the Town Gurane, Alpha Garzigo, Ludan Kerelo, Sikonsi Osaka, Mediari Ma, Popia Tavare. Dajau Ujo Dura by Sine Ne Ain Gane, Chao Sain Lokadwe Bawin, Susu Bao, Pisiria Damboha, Jatin Bao, the Tain the Town Shitown Lia Lisa Go Shire Lule Drima Popia Tavarishim. Greeny Giabine, Sharo Mune, Dwin, Shankian Zaka, Sikonsi Chico Scant Coop today, Boy Man, Aran Toyang Aze, the Musso Scango, Greeny Buan Tadriga, Maniga, Tain Pai Lai Pare. Eddie Scango, Grinny Damro, K.A., Grinny and Yotamia Gagway, Jack, K.N.D.F., Dian Sakunene, Salero, Bubambi, Dakai, Thay by Keralo, K.A. Gathrin, Topian Tavare. You have Mel Scango, Thay by Binao, Micho Piasi, Kerelo, Le Sobare. Natana Sadakuni, Siana, Thay Binao, Sharo Munet, Dringa, Sikon Sie, Jaskan Bawin, Chikoskan, Shikugo, Thay by Yashi Kerelo, Le, Grinny Damroga, Topian Tavare. Alaru, Fruso Mune, Tito Guyane, Tipo Soyani, Sitown Tulare, Sikonsi, Dago, Grinny Buban Tabriga, Mane Ogolan has said dear Nene Banga, Takai Kello, Titwe Dabwe Tipwa Kevare Shim. Kalinunega, Jiwa Diama, Glepe Mat, Baitariga, Usambi, Dita Kanine do Siana Shin, Sanjin Sanap Yake Javare. Sakain Tang, Glimunega, Jiwa Diama, Ogolan has said dear Nima. The big point when we need to talk and we super be Sana Shin Sanji Sanabia Losha Murego Jimpa Kejarava. Glimio Man Sakon Siga. The big point when we go Pansi Sese Mure Bilone B. A point when we end the end we go Yai Tu Piasini Jagani.
အခက်ခဲအမျိုးမျိုးနဲ့နေအိမ်ဆုံးခွာပြီးလှုပ်ဆောင်နေကြရတာပါကလေးမျိုးပြည်မသပိတ်ဟာမနေ့ကအထိပြည့်ရမရှိဆရာနာရှင်စနစ်ကိုသပိတ်မှောင်နေတာရပ်ပေါင်း960ရက်ပြည့်ခဲ့ပြီလဲဖြစ်ပါတယ်ရှင် Granny dinner through some yo. Tito Guyane, အလဲပိုင်းဒေသအထူးစစ်ဆေးရေးအဖွဲ့အလဲပိုင်းတိုင်းတပ်ရင်1200တရာတိတိုးတွေကပူးပေါင်းပြီးလက်နက်ကြီးလက်နက်ငယ်တွေနဲ့ခုခံတိုက်ခိုက်ခဲ့လို့စစ်ကောင်စီဘက်ကထိခိုက်ဆုံးရှုံးမှုတွေရှိခဲ့တယ်လို့သိရှိရပေမဲ့တင်ဆောင်မှုစီးရင်အတိအကျကိုအတိမပြုနိုင်သေးဘူးလို့လွိုက်ကော် PDF ကပြောပါတယ်အဲ့ဒီတိုက်ပွဲမှာလွိုက်ကော် PDF ကရဲဘော်2ယောက်တရားပြင်းထန်ရရှိခဲ့ပြီးလက်ရှိစစ်ကူတပ်မှုခံယူနေရတယ်လို့ဆိုပါတယ်ဂရင်းနီပြည်နယ်ထဲမှာစစ်ကောင်စီတပ်မှ9ချောက်ချောက်ခုံခုံထိုးစစ်ဆင်နေတဲ့အတွက်နေ့တိုင်းညီပါတိုက်ပွဲဖြစ်ပွားနေတယ်လို့ဒေသကာကွယ်တပ်ဖွဲ့တွေကထုတ်ပြန်ထားပါတယ်ရှင်စစ်ကောင်ဆောင်ခေါ်ယူကျင်းပတဲ့ဒုတိယကြိမ်ငြိမ်းချမ်းရေးဆွေးနွေးပွဲတက်ရောက်တဲ့ကြာဆော်လမွန်ဦးဆောင်တဲ့ဖွဲ့ဟာလာဟုဒီမိုကရက်တစ်အစည်းအရုံး ADU ကိုကိုစားမပြုကြောင်းနဲ့ ADU အမည်ကိုထပ်မံအလွဲသုံးစားပြုလုပ်တာလို့ထုတ်ပြန်ပါတယ်လာဟုဒီမိုကရက်တစ်စီယောဥက္ကဋ္ဌကြာဟာလက်မှတ်ထိုးပြီးထုတ်ပြန်တဲ့အဲ့ဒီကြေညာချက်မှာကြာဆော်လမွန်ဦးဆောင်တဲ့အဖွဲ့ကို LDU အမည်နာမကိုအလွဲသုံးစားမပြုဖို့အကြိမ်ကြိမ်သတိပေးထုတ်ပြန်ပေမဲ့ထပ်မံအသုံးပြုလာတဲ့အပေါ်ပြင်းထန်စွာရှုတ်ချကန့်ကွက်ကြောင်းထုတ်ပြန်ပါတယ်ကြာဆော်လမွန်ဦးဆောင်တဲ့အဖွဲ့ဟာစစ်ကောင်စီနဲ့ပူးပေါင်းပြီးလာဟုအမျိုးသားများစီလုံးညီညွတ်ရေးနဲ့ရေရှည်တည်တံ့ခိုင်မြဲသောငြိမ်းချမ်းရေးဖြစ်စဉ်ကိုရှေ့ရှုတာမဟုတ်ဘဲမိမိကိုယ်ကျိုးစီးပွားအတွက်သာလှုပ်ဆောင်နေတဲ့အပေါ်ရှုတ်ချကြောင်းနဲ့ဆောင်ရွက်နိုင်တဲ့နည်းလမ်းတွေနဲ့တုံ့ပြန်သွားမယ်လို့ထုတ်ပြန်ထားပါတယ်စစ်ကောင်ဆောင်ဖိတ်ခေါ်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကို ADU ဥက္ကဋ္ဌကြာခွန်စာနဲ့ဒုဥက္ကဋ္ဌကြာဟာတို့မတက်ရောက်ဖို့ကြေညာချက်ထုတ်ပြန်ခဲ့ပေမဲ့အထွေထွေတွင်ရင်မှုကြာဆော်လမွန်ကအလုံးမှုဆောင်တချို့နဲ့ဆွေးနွေးပြီးစစ်ကောင်စီခေါင်းဆောင်နဲ့နေပြီးတော့မှဇူလိုင်9ရက်ကလည်းပထမအကြိမ်တွေ့ရောက်တွေ့ဆုံခဲ့တာလည်းဖြစ်ပါတယ်အခုလိုစစ်ကောင်စီနဲ့ဆွေးနွေးပြီးနောက်မှာတော့ဗဟိုကော်မတီစည်းဝေးကိုဇူလိုင်28-29နှစ်ရက်တာပြုလုပ်ခဲ့ပြီးကြာဆော်လမွန်ကိုဥက္ကဋ္ဌကြာဖူကဒုဥက္ကဋ္ဌနဲ့ဗဟိုကော်မတီဝင်5ဦးကိုရွေးချယ်တင်မြှောက်ကြောင်းဇူလိုင်28ရက်ကကြာဆော်လမွန်အဖွဲ့ကထုတ်ပြန်ခဲ့ပါတယ်ဒီအသည့်ရွေးချယ်မှုကိုလည်းတရားမဝင်တဲ့အကြောင်း LDU ကောင်းဆောင်ဂျာဟာကနောက်တနေ့မှထပ်မံကြေညာချက်ထုတ်ပြန်ခဲ့ပါတယ်ရှင်မုံရွာမြို့နန္ဒဝင်ရက်ွက်ဗိုတိစလန်းနဲ့ငူဝါလန်းစုံမှမိုင်းရှင်းလင်းဖို့လာရောက်တဲ့စစ်ကောင်စီတပ်ဖွဲ့နဲ့ရဲတပ်ဖွဲ့ဝင်တွေကိုဩဂုတ်20ရက်နေ့ကပရိသတ်မိုင်းတွေနဲ့ဖောက်ခွဲတိုက်ခိုက်ခံခဲ့ရပါတယ်ဒီတိုက်ခိုက်မှုကိုမြို့ပြပျောက်ကြားအဖွဲ့ဖြစ်တဲ့မုံရွာနတ်ဆိုးအဖွဲ့မုံရွာမြို့နယ်ပါကဖာနဲ့MPDF အဖွဲ့တွေကပူးပေါင်းပြုလုပ်ခဲ့တာလို့ဩဂုတ်20ရက်နေ့ကထုတ်ပြန်လိုက်ပါတယ်။ဩဂုတ်20ရက်နေ့ညနေပိုင်းကပရိသတ်မိုင်းတွေကိုရဲနဲ့စစ်ကောင်စီတပ်ဖွဲ့ကကားသုံးစီးနဲ့လာရောက်ရှင်းလင်းတဲ့အချိန်မှာဖောက်ခွဲတိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်6ဦးသေဆုံးကအများပြားဒဏ်ရာရရှိခဲ့တယ်လို့အဲ့ဒီအဖွဲ့ဝင်တဦးကပြောပါတယ်။အဲ့ဒီလိုမိုင်းပေါက်ကွဲပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကပေးပတ်ဝန်ကျင်ကိုတနက်နေ့ရန်တမ်းပစ်ခတ်ခဲ့ပေမဲ့မြို့ပြပျောက်ကြားအဖွဲ့ဝင်တွေထိခိုက်မရှိခဲ့ဘူးလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။မကွေးတိုင်းမြန်မြို့နယ်မြန်ပခုတ်ကူကားလမ်းမှာဩဂုတ်20ရက်ညနေ 9:00 ကဖမ်းဆီးရမိတဲ့စစ်ထောက်လှမ်းရေးအရာရှိတယောက်ဟာပြန်လည်ခုခံထွက်ပြေးတာကြောင့်ပြစ်တက်ခဲ့ရတယ်လို့မြိုင်ပကဖတ်တပ်ရင်းတပ်ရင်းမှုဘိုလဲရာကပြောပါတယ်။ဘာမှစစ်ဆေးမေးမြန်းချိန်မရလိုက်ပဲကားပေါ်တင်နေတော့မှတနက်လူပြီးထွက်ပြေးဖို့ကြိုးစားတာကြောင့်ပြစ်တက်လိုက်ရတာလို့ဗိုလ်လဲရာကပြောပါတယ်။သူရဲ့ခီးသွွားလာခွင့်အမိတ်စာထဲမှာတော့ပြန်နှန်းဝင်အမှတ်ကြီး03043ပို့ဆန်းဝင်အောင်လို့ရေးထားတာတွေ့ရတယ်လို့ဆိုပါတယ်။စစ်ထောက်လှမ်းရေးစီကဆာရွက်စာတမ်းတွေနဲ့အတူ GoPro Hero 9 ကင်မရာတစ်လုံးနဲ့ဆက်ဆက်ပစ္စည်းတွေ 4K ဗီဒီယိုကင်မရာတစ်လုံး Boya M1 မိုက်ခရိုဖုန်းတစ်ခု DJI OM4 တစ်ခု Spy Camera Glass တစ်ခု Tripod တစ်ခုGoPro Hero 9 inch sound tan waterproof တခုအသွင်ကြိုးမျိုးစုံပတ်စံအိတ်တအိတ်ဖုန်းတစ်လုံးနဲ့ကင်မရာဆက်ဆက်ပစ္စည်းတွေသိမ်းဆည်းရမိခဲ့တယ်လို့ဆိုပါရယ်
Shilling Kalayare, Busawin Aha, Kimra, Flua Kimra, and Drone Ejao, Facebook Ma, Shimpia, Yam Tani, do Diale Piparation. Sakai Tai, Yimabi Munet, Tema, Sitang Tony, Sakansi Tatarigo, Siasan PDF Apune, Golden Trigger Force Apuega, Sniper Nebubam Takai Kelo, Naya Dwin Tatale Ute Sombi, Utikai Tayashi Kerelo, Siasan PDF Apuega, Diobare. Ogola, Sakoyen, and Sayeni Riga, Kapai Jiva, Nidwai Ma, Akulo, Takai Kera, Tippi, the Songdore, Sikansi, Tata, Long Rigo, Yahayene, Long Lakaupi, the Nyangoma, the Kare, Misho, Dware, Lu, Siasan, PDF Gap, Diovare, Sikansi, Topo, Wene, Shirene, Lepalona, Wede, Guawegani, Snipane, Jaljab, Dika Kera, Tippi, Siasan, PDF, Apuega, Begin, Swane, Sokwan, and Kere, Lu, Suvare. The Chamhame Puerre Ninele, Taiwe Posane Niama, Chesamu Akamo, Siman Kangwemu Gamu Mone, Gintownia, Tata Pitabo Lobi, Damale, Yeborie, Tikai Jasomu Nebama Tiga, Bidure, the O Angule, Jessimu Nebama Tidelo, Siasan PDF got a jam to Tavarishin. Sakai Dine, well, a munima, Eari Mio, the Shout, Ganga Tare, Sibi Shangri, Sally, Sally Zigo, Sikansi Daga, Tainse Dwabi, Ogolan say any gang, we ne you can elo, did that country cigar, the Avare. Eari Mio, the Shout, Gamtu Jiwa, in down Jiwane, Nijiwaga, Sibi Shangri, Moto Saligo, Jetuye, Jiwama, the Sway Tare, Sikansi Tatariga, Taintua Keralo, did that country gap, Jovare. Tainse Tore Saligo, Tongji Jiwa Tega. Diary could only the map to sort it guns on Sima, but some baby you care a loop, your variation. Time your man is that Daki may sound new ma, Diamu in London at the Gua, Sasa Bobisire, Pansia Mirelo, Daki and Yetapuega, Topia Mare. Name your tema, Diamu in London, that you put sound young Tamu, Olanga Nilan and Mayumuri, Porto ye you bonnet, Parent Totare Dure, some sample, Daki and Yetapuega, New Jara Jow. Yunet Diga down Shidureha, the Ogola Sangayagani, Nasalia T. The Saya Nemi alight, Sonsan Sisichin, Bilo Kere, Lut Suare. Any cement ya, Pasado, Posaye, Gomire Siba, Matinga, where Tote, Rita, Sanjibo, Maja, Tavare. Bicare Ogola, Sakuyanigaro, Nima Anavanriga. A eat the Tata Kure, Tetare. Matinga, where a tote, Tining and Gani, Wayam La Jow, a Jow Jalare, Lut Suare. Any Toha Yango Mugani, Mayutara, Lule, Popia, Tavare, Passe Totegani, and four Gabai, the Natalene, the Napdown, Tayliva, Lekai, Magazine Eight Nase, Tika Sare Pisire, Dreshire, Lu Sovare, Daja, Passe Donet, the sign to obtain, the Tamathing Abway, Yazo Murego, Sellet Sozan Porto Dame, Lu, Messau Yetapwe Dawan Shidu Uga, the end out Dego, Joja Tavare Shim.